ပိုင်းကိုမြန်မာငွေ 3,000 ဝန်းကျင်အကုန်ကျခံရိုက်ကူးနေတယ်။ Brooklyn Beckham ရဲ့ Cooking Show ကဘာတွေထူးခြားနေတာလဲ။ပရိသတ်များအားလုံးမင်္ဂလာပါခင်ဗျာ။ Mavs Platform ရဲ့အားကစားစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီပြပခန့်ရဲ့တာကြီး Oreta Brooklyn Beckham ဟာဖခင်ဖြစ်သူရဲ့ခြေရာကိုဆက်ခံရမယ်စာဝါသနာပါတဲ့မိဖို့ကြောင့်လုပ်ငန်းဘက်ကိုခြေစုံပြင့်ဝင်ရောက်လိုက်ပြီးဖြစ်ပါရစေ။မော်ဒန်နဲ့တပ်ပုံဆရာဖြင့်အတန်မွေးအချောင်းပြုတ်နေတဲ့ Brooklyn ဟာခုတစ်ခေါက်မှလည်း Cooking Show အစီအစဉ်တစ်ခုကိုကိုယ်တိုင် host လုပ်ပြီးရိုက်ကူးနေပါတယ်။နာမည်ကျော် report တွေရဲ့ဖော်ပြချက်အရ Brooklyn ရဲ့10မိနစ်ဝန်းကျင်ရှိ Cooking Show တပိုင်းချင်းစီရဲ့ကုန်ကျစရိတ်ဟာဒေါ်လာ100,000မြန်မာငွေအားဖြင့် 3,000 ဝန်းကျင်ရှိနေပါတယ်။ Cooking with Brooklyn လို့အမည်ပေးထားတဲ့ဒီအစီအစဉ်ကို YouTube နဲ့ Facebook တွေပေါ်မှာပြသသွားမှာဖြစ်ပါတယ်။ဒါအပြင် Facebook Manager Streaming Service မှာလည်းကြည့်ရှုနိုင်မှာဖြစ်ပါတယ်။နယူးယောက်ပို့စ်ရဲ့ဖော်ပြချက်အရ Brooklyn ဟာဒီစီဇန်အတွက်နယ်ပယ်အသီးသီးကကျွမ်းကျင်လုပ်သား62ဦးထိအသုံးပြုထားတယ်လို့သိရပါဗျ။သူရဲ့ပထမအဆုံးအပိုင်းဖြစ်တဲ့ဆန်းထွေးကိုဘယ်လိုလုပ်ရမလဲဆိုတဲ့အပိုင်းကိုရိုက်ကူးဖို့အတွက် Producer ကိုကင်မရာမန်9ဦးနဲ့အချက်ပြုတ်ကျွမ်းကျင်သူ2ဦးတို့ကကူညီပေးထားတာဖြစ်ပါတယ်။ Brooklyn ရဲ့ Cooking Show မှာချက်ပြုတ်ပြနေတဲ့အစားအသောက်တွေအားလုံးဟာလွယ်ကူနေပေမဲ့ဈေးပေါ်တဲ့အရာတွေတခုမှတော့ပါဝင်ခြင်းမရှိပါဘူး။အထူးသဖြင့်ဒီစီဇန်မှာအသုံးပြုထားတဲ့အသားအသီးရွက်နဲ့ဟင်းခွက်အမွေးကြိုင်တွေအားလုံးဟာအထက်တန်းလွှာတွေတုံးကြတဲ့ပစ္စည်းတွေကြီးပဲဖြစ်ပါတယ်။ဒီစီဇန်မှာပါဝင်တဲ့အပိုင်းတစ်ပိုင်းမှာဆိုရင်ဗီဒိန်တော်ဝင်နန်းတော်ကတော်ဝင်မိသားစုတွေသာစားတောက်ခွင့်ရှိတဲ့ငါးသားလွာပေါ်မှာချီပြားတွေအုပ်ထားတဲ့စားတောက်တစ်မျိုးနဲ့ပါဝင်နေပါသေးတယ်။အဲ့ဒီအပိုင်းမှာဆိုရင် Brooklyn ဟာအဲ့ဒီအစားအစာကိုကိုယ်တိုင်ပြုလုပ်နေပြီးဘေးနားကစပိုမှုကပင်လယ်ဇာနဲ့အညိုရောင်ရှိတဲ့ပေါမုံချောက်ပေါ်မှာအရွက်တုပ်တွေတင်ပေးနေတာဖြစ်ပါတယ်။ဒါပေမဲ့ပရိသတ်တချို့ကတော့ Brooklyn ရဲ့ဟင်းချက်အစီအစဉ်မှာတင်ဆက်ပြသနေတဲ့ဟင်းချက်နည်းတွေဟာလွဲမနေတာတွေရှိတယ်လို့ထောက်ပြခဲ့ပါတယ်။ပရိသတ်တို့က Brooklyn ဟာဒီအစီအစဉ်မှာငါးကိုကြော်နေပေမဲ့ကြော်နေမသိတာကိုတေချာမြင်တွေ့ခဲ့ရပါတယ်။ကိုမကျွမ်းကျင်တဲ့အရာကိုမလုပ်သင့်ဘူးလို့ပြောဆိုခဲ့ပါတယ်။ Brooklyn ရဲ့ Cooking Show မှာဆိုရင်နာမည်ကျော် Japan Sport မှုတူဖြစ်တဲ့ Nobi Matsuhisa လည်းပါဝင်ခဲ့ပါတယ်။ဒါကြောင့်တချို့ပရိသတ်တွေဆိုရင် Brooklyn ဟာနာမည်ကျော်စပိုမှုတွေကိုအသုံးပြုပြီးသူ့အစီအစဉ်ကိုနာမည်ကြီးအောင်လုပ်နေတာဖြစ်မယ်လို့ပြောဆိုခဲ့ပါတယ်။ဘယ်လိုပဲဖြစ်ဖြစ် Brooklyn လို့ချမ်းသာပြီးပုံရိပ်မြင်မာတဲ့ influencer တယောက်တည်းဒီစီဇန်မှာအသုံးပြုနေတဲ့ကုန်ကျစရိတ်တွေအားလုံးဟာ shopping တစ်ခါထွက်စရာလောက်ပဲရှိပါတယ်။ Brooklyn ရဲ့ Cooking Show ကိုဘယ်လိုများမြင်မိပါသလဲ။မြန်မာ platform ပရိသတ်ကြီးက comment မှာဝင်ရောက်ဆွေးနွေးပေးသွားလို့ရပါတယ်။